ပါစရာအပရမဦးဆောင်နေတဲ့ဆရာရဲ့နာမည်နဲ့တာဝန်လေးမှိတ်ဆက်ပေးပါဦးဆရာနာမည်ကတော့ဦးမင်းရင်ထွေးပါချောင်းတော်မြို့နယ်ကညော်ကျမိုင်ဌာနရဲ့ကျမိုင်မှုပါဟုတ်ကဲ့ဆရာဒီလက်ရှိဆရာတို့တာဝန်ယူထားတဲ့ချောင်းဆောင်မြို့နယ်ရဲ့ကျေးလက်ဒေသအသွေးမှာပေါ့လေကိုဗစ်ကူးစက်မှုအခြေအနေကဘယ်လိုရှိပါသလဲရှင်မရှိတလောက်တော့နေသွားပါပြီဟုတ်ကဲ့အခုကကျွန်တော်တို့ကပြင်ပကလာတဲ့လူပဲဦးစားပေးအဓိကစစ်ဆေးတာပေါ့နော်ဒီမှာတော့တိတ်မရှိတော့ပါဘူးဟုတ်ကဲ့ကာကွယ်ဆေးကလည်းအချိန်ပြည့်တုံးနာကြရတယ်များတယ်လေဒီမြို့နယ်ကကိုဗစ်ဗီဇပြန်ပိုးတဲ့ပသက်ပြီးတော့ရောဆရာဘယ်လိုသတိထားဖို့လိုသေးလဲရှင်မမတော့ကာကွယ်ဆေးထိုးထားပြီးသားထိုင်လျောက်ရှိပေမဲ့ကျိုးရင်ကြာတော့ရှိပါသေးတယ်အဲမျိုးကျိုးပြီးသားအစ်ဆိုတော့လေဘသူတွေစိုးရင်ရမလဲဆိုတော့အဓိကအသက်ကြီးပိုင်းနေကိုကအနေလိုက်လူပါနော်ပြီးတော့ယောဂအခန့်ရှိတဲ့လူတွေဒါတွေကမျိုးကျိုးပြီးသားပြောင်းကိုဗစ်ပိုးဝင်လိုက်တော့ခံနိုင်ရှိမှာမဟုတ်ပါဘူးအဲအဓိကပြကာကွယ်ဆေးကိုအကျင့်ပြည့်ထိုးဖို့အရေးကြီးပါတယ်ဟုတ်ကဲ့ဆရာဟိုဒီနောက်တစ်ခုကတော့လေဒီကျေးလက်ဒေသအသွေးမှာဆိုရင်ကိုဗစ်ကူးစက်ခံရတဲ့လူတွေကိုဘလို့ထိမ့်တိုင်းဆောက်ရှောက်နေတာတွေရောရှိပါသလဲလောလောဆယ်တော့ခြေရုံတိုင်းမှာတော့ကျွန်တော်တို့တိသလူနာဆောင်ပေါ့စီစဉ်ထားပါတယ်ကျွန်တော်တို့ကျန်းမာရေးဌာနကနေစစ်ဆေးပြီးတော့ကျွန်တော်တို့လူနာတကယ်လို့တွေးရှိခဲ့လို့ရှိရင်ကျွန်တော်တို့ခြေရုံမှာရှိတဲ့တိသလူနာဆောင်ကိုကျွန်တော်တို့ပို့ပေးပါတယ်ဒါခြေရုံမှာတော့စီစဉ်ထားတာပေါ့နော်ဟုတ်ကဲ့ဆရာဒီချောင်းဆောင်မြို့နယ်ရဲ့ကျေးလက်ဒေသခံတွေရဲ့ကိုဗစ်ကာကွယ်နေထိုင်မှုအခြေအနေကရောဘယ်လိုရှိနေလဲရှင်အားနေတဲ့ဆိုတာကကာကွယ်ဆေးထိုးထားတဲ့လူတွေများတော့အချိန်ပြည့်လဲထိုးထားကြတယ်ရှိတယ်မပြည့်တယ်လည်းရှိတာပေါ့နော်ဒါပေမဲ့ဘယ်လိုပြောမလဲဆိုတော့သူတို့ကယောဂအရှိမကိုဗစ်ကကိုဗစ်ယောဂမဖြစ်ဘူးဆိုတော့ဖြစ်နေတာလည်းနေရောပြီဆိုတော့လူတွေကဘယ်လိုပြောမလဲပေါ့ရော့တာလည်းရှိတာပေါ့နော်ပေါ့ရော့တဲ့ဘိုင်းတွေအများကြီးရှိတယ်နောက်ပြီးတော့ကိုဗစ်ကာကွယ်ဆေးကိုလည်းအချိန်ပြည့်ထိုးနှံထားတဲ့လူလည်းလိုပါသေးတယ်နော်ဟုတ်ကဲ့ဆရာဒီနောက်တစ်ခုအနေနဲ့ဆရာတို့ဒီလက်ရှိကျန်းမာရေးတာဝန်ရှိသူတွေအနေနဲ့လေဒီကိုဗစ်ကာကွယ်ထိန်းချုပ်ရေးနဲ့ပတ်သက်ပြီးတော့ဘာတွေဆောင်ရွက်နေတာရှိပါသလဲအဓိကကတော့သူ့ရဲ့ကာကွယ်ရေးပိုင်းပေါ့ကိုဗစ်ပိုးကတော့အများအားရှိနေမှာပဲဗိုင်းရပ်ဆိုတော့လေဒါကိုကိုကဘယ်လိုပြောမလဲဆိုတော့ကိုကကောင်းနေမယ်ထိုင်မယ်စားတော့မယ်နော်အိုကိုဗစ်စီကနဲ့ညီသွားလာလောက်ချမ်းမဆိုရင်တော့ဒီပိုးနဲ့တော့ဟိုပြောပြအထိုင်လောက်ကာကွယ်မှုရတာပေါ့ဒီကိုဗစ်ပိုးကပေါ့လေဆရာဒီအာလူသားတွေကြားမှာပဲချိန်ထိဆက်ရှိနေအောင်မလဲအာပြီးတော့ဘလို့ရှင်သွဲနေထိုင်သွားသေးလဲဆိုတာဆရာရှင်းပြပေးပါကိုဗစ်နဲ့အတူရှင်သွဲနေထိုင်ဖို့ကတော့ဒီလိုပဲနေသွားရမှာပဲအဲဒါသူ့ရဲ့စီကနဲ့ညီနေမှာပဲဒီယောဂပိုးရံကနေကင်းဝေးမှာပေါ့နော်အဓိကကတော့သူ့နဲ့ရှင်သွဲနေထိုင်ဖို့ဆိုရင်ကိုဗစ်စီကမဲ့တော်တို့ကြမ်းမိုင်ဝန်ကြီးဌာနကထုတ်ထားတဲ့ကိုလက်ဒီကနဆေးရမယ်မတ်တွေတိုက်ရမယ်လူသူလူဝေးကိုရှောင်ရမယ်တောင်တောင်ချောက်ပြေးကွာရမှာပေါ့နော်အဲ့ဒီစီကန်းလေးတွေလိုက်နာမယ်ဆိုရင်တော့ဒီကိုဗစ်ရောဂါပိုးနဲ့အတူရှင်သွဲနေထိုင်လို့ရတာပဲဟုတ်ကဲ့ပါဆရာဟိုနောက်တစ်ခုကလေဒီကိုဗစ်ရောဂါပိုးဆက်ရှိနေတဲ့အချိန်မှာဘယ်လိုသတိထားစင်ချင်နေထိုင်ရအောင်မလဲဆိုတာကိုဆရာအနည်းလောက်နှုတ်ဆက်ပေးပါသတိပေးချင်တာကတော့ကိုဗစ်ပိုးကမကုန်သေးပါဘူးရှိပါသေးတယ်နော်ဒါကြောင့်မို့အဲ့ဒါကိုမမေ့မလျော့ဘဲနဲ့ကိုဗစ်စီကန်းနဲ့အညီနေထိုင်ပြီးတော့ကာကွယ်ဆေးကိုလည်းအကျင့်ပြည့်ထိုးနှံပေးကြဖို့ကျွန်တော်တိုက်တွန်းနှိုးဆော်ချင်ပါတယ်အားလုံးကြားမှာပို့တော့ပါဟုတ်ကဲ့ပါဆရာဒီနောက်ဆုံးအနေနဲ့ပါလေဆရာဗာမရဖြစ်စော့ပြောကြားခြင်းဒေတာရှိပါတယ်လဲရှင်ဖြစ်စော့ပြောချင်တာကတော့ကိုဗစ်ရောဂါပိုးဆိုတာကလည်းလုံးဝကိုကင်းစင်တာမရှိသေးပါဘူးเนาะကမ္ဘာ့ကျန်းမာရေးဖွဲ့ကလည်းဟိုလုံးဝကိုမကြီးညာသေးပါဘူးအဲဒါကြောင့်မို့ကျွန်တော်တို့ကိုဗစ်ပိုးနဲ့အတူရှင်သွဲနေထိုင်ဖို့ဆိုရင်ကိုဗစ်စီကန်းနဲ့အညီနေပြီးတော့ကာကွယ်ဆေးကိုအကျင့်ပြည့်ထိုးကြပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ခုလိုဖြည့်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့